ဒီကနေ့မှတင်ဆက်ပေးမယ့်သတင်းတွေကတော့စစ်ကောင်စီတပ်ရဲ့တိုက်လေယာဉ်မှုကိုဖမ်းဆီးရမိပြီလို့ NUG ကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်လိုက်တဲ့သတင်းနဲ့လွိုင်းခေါ်တက္ကသိုလ်မှဘာချုပ်ဆရာအပါဝင်ဆရာဆရာမနဲ့ဝန်ထမ်းများဘေးကင်းစွာရှိနေကြောင်း KNTF ထုတ်ပြန်လိုက်တဲ့သတင်းပါဝင်နောက်ဆုံးရသတင်းများကိုတင်ဆက်ပေးပါမယ်။ပထမဆုံးသတင်းတစ်ပုဒ်အနေနဲ့စစ်ကောင်စီတပ်ကတိုက်လေယာဉ်မှုကိုဖမ်းဆီးရမိပြီလို့ NUG ကာကွယ်ရေးဝန်ကြီးဌာနထုတ်ပြန်လိုက်တဲ့သတင်းမှာပြည်သူလူထုအားဘုံကျဲတက်ဖြတ်နေတဲ့စစ်ရဲဆွေသားစစ်လေယာဉ်မှုဖြစ်သူဗိုလ်မှူးတို့ကိုဖမ်းဆီးရမိခဲ့ပြီလို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်ပါတယ်။ Greeny Data မှာနိုဝင်ဘာလ17ရက်နေ့ကတလေးလုံးစစ်စင်ရေးစတင်ချိန်မှာလေကြောင်းနဲ့တိုက်ခိုက်လာတဲ့စစ်ကောင်စီလေယာဉ်ကိုတော်လိုင်းအင်အားစုများကပြစ်ခတ်ခဲ့၍ပြတ်ကျခဲ့ရမှာလေယာဉ်မှုနှုတ်ဦးဟာလေဒီခုံပြီးလွတ်မြောက်သွားခြင်းဖြစ်ပါတယ်။ထို့သောလွတ်မြောက်သူနှုတ်ဦးအနက်မှဗိုလ်မှူးတန့်ခိုင်မိုးဆိုသူကိုနိုဝင်ဘာလ19ရက်နေ့လယ်2နာရီကဖမ်းဆီးရရှိခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။ပြတ်ကျခဲ့တဲ့ KA မျိုးစားစစ်လေယာဉ်မှာလေဒီခုံထွက်လျက်ထွက်ပြေးပုန်းအောင်းနေတဲ့စစ်လေယာဉ်မှုဗိုလ်မှူးတန့်ခိုင်မိုးကစစ်တပ်ကသူအပတ်စဉ်44မှာဖြစ်ပြီးတော့၎င်းကိုပြည်သူ့ကာကွယ်ရေးတပ်မတော် PDF နေပြည်တော်တိုင်းစစ်ဌာနလောက်ခံတရင်တပ်ဖွဲ့များ KNTF နဲ့ KA တပ်ဖွဲ့များကဝိုင်းဝန်းရှောင်ပွဲဖမ်းဆီးနိုင်ခဲ့ခြင်းဖြစ်တယ်လို့ဖော်ပြထားပါတယ်။၎င်းဟာ Greeny တပ်ပေါင်းစုကပွိုင်ဖိုင်နဲ့ပြစ်ခတ်ခဲ့၍တောင်မန်နဲ့ကိုထေထီပြီးပြတ်ကျခဲ့တဲ့စစ်တိုက်လေယာဉ်မှုနှုတ်ဦးနဲ့တူဖြစ်၍ကြံတူကိုတော်လိုင်းအဖွဲ့များကဖမ်းဆီးမိခြင်းမရှိသေးဘူးလို့သိရပါတယ်။ပြစ်ချခံရတဲ့ဒေုံနိုင်ငံထုတ် KA အပေါ်စားတိုက်လေယာဉ်မှာလေဒီနဲ့ခုံထွက်ခဲ့ပြီးထွက်ပြေးနေသောလေယာဉ်မောင်းနှုတ်ဦးရဲ့လေဒီနဲ့အသုံးဆောင်အချို့ကို Greeny တပ်ပေါင်းစုကနိုဝင်ဘာ17ရက်နေ့ကရှာဖွေတွေ့ရှိခဲ့ပါတယ်။စစ်ကောင်စီပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းကတော့တိုက်လေယာဉ်ဟာပြည့်၍ထီခြင်းမဟုတ်ပဲလေကျင်ပြန်တန်းစဉ်ဆက်ချုပ်ရမှုကြောင့်သာပြစ်ချခဲ့ခြင်းဖြစ်တယ်လို့ညင်းဆိုထားပါတယ်။ထို့ကြောင့် Greeny တပ်ပေါင်းစုက0.572 ဖြင့်တိုက်လေယာဉ်ကိုပြစ်ခတ်မှုလေယာဉ်မီးခုတ်ထွက်ပြီးပြန်တန်းသွားတဲ့ရုပ်သံမှတ်တမ်းကိုထုတ်ပြန်ခဲ့ပါတယ်။ထို့ပြင်တိုက်လေယာဉ်ရဲ့အပျက်စီးပိုင်းစာများကိုလေရင်ပြတ်ကြပြီးနောက်တစ်ရက်အကြာနိုဝင်ဘာလ12ရက်နေ့မှာတန်တောင်ကြီးမြို့နယ်ကမာဒီပိုလီရွာနဲ့မရောပိုလီရွာကြားတောင်ရတဲ့နီးမှာတွေ့ရှိခဲ့ကြောင်းကို NUG ကာကွယ်ရေးဝန်ကြီးဌာနကဓာတ်ပုံများနဲ့တကွာသတင်းထုတ်ပြန်ထားပါတယ်။စစ်ကောင်စီကမြေပြင်တိုက်ပွဲများမှာထိနာလာပြီးလေချောင်းကိုသာအားကိုး၍ဘုံကျဲတိုက်ခိုက်အကြမ်းဖက်ရမှာနိုင်ငံတော်ပြည်သူရာနဲ့ချီ၍တေဆုံးဒဏ်ရာရရှိခဲ့ပါတယ်။ကျွန်တော်တက္ကသိုလ်ဘောင်းခါချုပ်အောင်ကင်းမြင့်မှာကျွန်တော်ကုတော်စေဒီမှာကျောတက်သူကဆရာသမားဝန်ထမ်း194ယောက်နဲ့အတူတူရှိနေပါတယ်အဲကျွန်တော်ကိုတီးသွားပြီဆိုတော့တရင်အမှအပေါ်မှာတော့ကျွန်တော်ကဒီမှာလုံလုံချုံချုံကြမ်းကြမ်းမာရှိနေတယ်ဆိုတဲ့အကြောင်းဟိုပြောချင်ပါတယ်ခွတ်ဆက်လက်ပြီးရိုင်းကော်တက်သူမှာပါချုပ်အပါဝင်ဆရာဆရာမနဲ့ဝန်ထမ်းများဘေးကင်းစွာရှိနေကြောင်း KNTF ထုတ်ပြန်လိုက်တဲ့သတင်းမှာရိုင်းကော်တက်သူပါချုပ်အပါဝင်နန်းစီဒီယန်ဆရာဆရာမများနဲ့မိသားစုဝင်များဘေးကင်းလုံခြုံစွာရှိနေတယ်လို့Greeny မြို့သားများကာကွယ်ရေးတပ်ဖွဲ့ KNTF နဲ့ကြာကလာအုပ်ချုပ်ရေးကောင်စီ ICE တို့ကယမန်နေ့ကထုတ်ပြန်လိုက်ပါတယ်။တလေးလုံးစစ်စင်ရေးမှာရိုင်းခေါ်မြို့သူဝင်ရောက်လာတဲ့ KNTF စစ်ကြောင်းကိုစစ်ကောင်စီတပ်မှရိုင်းခေါ်တက္ကသိုလ်မှစီးကြိုတိုက်ခိုက်ခဲ့တာကြောင့်အပြန်အလှန်တိုက်ပွဲဖြစ်ပွားခဲ့ပြီးတက္ကသိုလ်ဝန်ထမ်းများနဲ့မိသားစုဝင်များကျောင်းဝင်းအတွင်ပိတ်မိနေခဲ့ခြင်းလို့သိရပါတယ်။စစ်ကောင်စီတပ်မှလေယာဉ်နဲ့ပုံကျခြင်းလက်နက်ကြီးနဲ့အဆက်မပြတ်ဖြစ်ခတ်လာခြင်းကြောင့်အထက်ပါရိုင်းခေါ်တက္ကသိုလ်မှဝန်ထမ်းနဲ့မိသားစုများစစ်မှုကြောင့်မှဝန်ထမ်းများအပါအဝင် 204 ဦးတို့ကိုလက်နက်ကြီးကြောင်မှုအနှဲငယ်ယော်နေလာတဲ့အချိန်မှာဘေးကင်းရသော Greeny တပ်ပေါင်းစုကအရေးပေါ်ကူညီရွှေ့ပြောင်းခဲ့ရတယ်လို့သိပေးထားပါဗျ။ဒီနေ့ထိဝါရအမျိုးမျိုးဖြန့်နေတာပေါ့။အဓိကကတော့ဘာချုပ်ကိုကျွန်တော်တို့အဖွဲ့ကတက်လိုက်ပြီးကျန်တဲ့နန်းစီရံတွေကိုဖမ်းထားတယ်ဆိုတာမျိုးဒီနေရာမှာပြောလို့တာကကျွန်တော်တို့ Greeny တပ်ပေါင်းစုတွေအနေနဲ့နိုင်ငံတကာစံနှုန်းတွေနဲ့အညီလူချင်းဝဲစစ်ဘက်ဆိုင်ရာကျင့်ဝတ်တွေနဲ့အညီကျင့်သုံးနေပါတယ်လို့ KNTF တာဝန်ရှိသူတို့ကပြောဆိုလိုက်တာပါ။ရိုင်းကော်တက္ကသိုလ်မှနန်းစီရံဝန်ထမ်းများနဲ့မိသားစုဝင်များကိုလူသားချင်းစာနာထောက်ထားရေးလူအခွင့်အရေးများနဲ့အညီ Greeny ဘာကာလာအုပ်ချုပ်ရေးကောင်စီ ICE မှဘေးကင်းလုံခြုံစွာဆောင်ရှောက်ထားပြီးမိသားစုနဲ့အများဆုံးပြန်လည်ဆုံတွေ့နိုင်စေရေးလုပ်ငန်းများကို ICE မှဆက်လက်လုပ်ဆောင်ပေးလျက်ရှိတယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ Greeny KRP တိလေးလုံးစစ်စင်ရေးတတိယနေ့နိုဝင်ဘာလ23ရက်နေ့စရုပ်ရနေ့တိုက်ပွဲများမှာဓမ္မ66လောက်ခန်းခမရ425နဲ့ခမရ6တရင်တို့ကိုအပြီးသက်ချေမုံကနောက်ဆုံးလက်ချံတပ်ဖွဲ့ဝင်များမှလက်နက်ချညံခံခဲ့ပြီးလက်နက်ခဲရများစွာကို Greeny တပ်ပေါင်းစုကသိမ်းဆီးနိုင်ခဲ့ပါတယ်။နိုဝင်ဘာ23ရက်နေ့တနေ့လုံးမှာရိုင်းကော်တက္ကသိုလ်ဝန်ထမ်းများတက်ဆွဲထားတဲ့စစ်ကောင်စီရဲ့ခမရ425တရင်မှုနဲ့ဒူရင်မှုအပါဝင်တရင်တရင်လုံးနီးပါးတည်ဆုံးခဲ့ပြီးခမရ6ရဲ့အင်အားတဝက်နီးပါးကိုပါချေမုံနိုင်ခဲ့ပါတယ်။နိုဝင်ဘာ14ရက်မှာရိုင်းကော်တက္ကသိုလ်ဝန်တွင်တက်ဆွဲကြံရှိနေတဲ့ခမရ6မှတပ်ဖွဲ့ဝင်များကိုအပြစ်သက်ချေမုံဖို့စစ်စင်ရေးကိုမနက်ပိုင်းမှစ၍ညနေပိုင်းမှာ
จะสิสกังสิเดพวเวมีกูเล่นเช้าเนี่ยแข่งขันยี่ปีกันไปน้อแต่ความมุ่งความเมื่อกูอุศิเดสกังสิเดต้าต้องเสนอเล่นเช้าเนี่ยแข่งกันเจ็บพี่ป่าเลยเจนี่ที่ร้อยกว่ามิลเลนใจเวมีพี่ท่านเนี่ยบีสกังสิก็เนื้อเส้นเลี้ยงเอ็มยาพี่ต้องพิวพงเจนี่จะไปพี่ป่าเลยสั่นเลยแต่เราหนีมิลเลนมาใจเปรี้ยพี่ป่าบีสุดท้ายก็เลี้ยวตีสองอ่ะงั้นสมาสุดท้ายกูจะเล่นพงเจมูกาสุดท้ายจะเลี้ยวตีสองเนี่ยเดี๋ยวมา กินพี่เนี่ยแต่เราหนีมิวเนี่ยมาใจเปรี้ยพี่บีสุดท้ายก็เลี้ยวตีสองเนี่ยเดี๋ยวมากินพี่เนี่ยแต่เราหนีมิวเนี่ยมาใจเปรี้ยพี่บีสุดท้ายก็เลี้ยวตีสองเนี่ยลูกพี่ดูกาวยดำรอเลี้ยวไปได้สุดท้ายนะจ๊อนี่พี่รอได้สุดท้ายนะเดี๋ยวเชียร์เลยมาตัวเลี้ยงตัวนี้มีก้าพี่สุดท้ายวะเลยหนูเองมาล่าสิ่งนี้เนี่ยงานอะไรต้องเสร็จไม่แน่ใจอ่ะเลี้ยวไปได้ทุกสิ่งเอ่ยเพื่อผู้บังสิจังอ่ะเนี่ยมีสิ่งเอ่ยสั่ง
地标提开面试个，当然也我这有电话实体电话也给的楼底下话嘞。拉鲁诺维马拉斯可能那个他们提出的大规模批驳呀嘛，施工时代把个六家上边四大三楼电话也是讲，当然也要做面把个业务动物来提开电话也是给呗。第三段的施工时代大有老面个，干嘛提不利用你中央面嘛用量多个，电话也是做面个全部扩散不，小大面个一点阿拉嘛扩散多的楼底下话嘞。拉鲁诺维马拉斯些年莫来等来上阿们的钱啊，曼德里在俄中没有来谈农民用嘛，这是他的事的个。那个你表家这块勉强啊，下图我你别呀。学生中里呢，彭阿龙接茬打开开呗，偷偷彭姐打开木匠，四大洲对上边面边提开太阳，边谈也是给的喽。那个你表家这块勉强嘛，大文西都读个表叔查完嘞。给人表达是用看的哟，杨那边看这么多年密码写的，学生手提密码是公司的，是看的酷酷打开等白男给的喽，看的又不好个，等人偷边查完嘞。罗威马拉斯可能也没能安奈快看啊，给人表达了没有一点么？看那里聊看不忘这块面个，阿那天是公司的，他们也同样阿在这些当期是看过打开开间皮皮了，下面的一张嘛，等把亚西给的路地被查完嘞。说话是看在大部队，不忘这块嘛，也我都嘛提开家收木木西给部落特别查呗，是公司的也人来开一面，等是亚西给的路旁边查完嘞。施工时代把个提开加收木时间过，地表南街么是地部落来偷边查挖嘞？苏巴斯看到你逮捕一对吗？乔森妈妈身边的人那几秒，家人那开一秒，是东上面过电视也是给的路，这部没得那都地被查挖嘞？逮捕皮包边呢？阿那人正拍施工时代吗？皮头露出面的太阳，只要面转到人那几秒呢，建议面说别开开见一边，李娇妈就拍到那乔森看别开开的路旁边查挖嘞。偷偷几万面转到人的几面里面的别看不叫，各老都去加强节约，提开了节约，偷开不凹钱几万面嘛，路也俺也可能是叫白路也真想给伢的路说完嘞。人的几面里面的别看看别的呢，施工时的也施工面要细聊了叫，关系几万的加强节约就是，一边抢嘛带不一边别看的路给人留个地被掏完嘞。施工时的哈，带不一边把别闹也嘛嘞，学几秒呢挖了几度里将呢打开开呗。英尼的交通计划的过列将打开一马，乔森安的月苗的米都记者提问对上个比，你应提个一片西木苗西个的路特别差瓦嘞。是了比，这位苗的嘛是公司的打开开一比提个对上木西的的嘛。今年大里带这位苗呢，毛没想计划先这位培养你嘛，晚会木业到三里的是公司的过恋爱文样别开打开开的路，这位改了 Revolution Force GDRF 这位八个跑马大文西的路个表示差瓦嘞。罗威马拉斯过夜，你来奶奶快看钱啊！现在我陪阿你谈价个，每一道山里的阿那是熬看是施工时的个，地基阿这块的嘛，另外我要打开开了路说话嘞。说话别开打开木匠，施工时的到敲屋里阿马连不见被对上呗。等下也是都面边是个呀嘛，说话等下也都面呢，雷屋他们对上那个地个呀的路，地基阿嘛打完是都都个先别话嘞。现在我那个搞那个。没那个嘛，因西边有个把个教官呢拉起来喽。施工时的老项目，去年个老公啊是来先表话嘞。拉鲁诺维马拉斯西的年轻人那是没那看嘛。毛没想节约培养没实施给你碰到培养你都。因阿里在看呢，要是你的施工时的个 DGF 的款的嘛，等上三月。来那几来那个面呢，哪有家别开打开开的路说话嘞？说话打开木嘛，伢阿毛单那边撇大将。
สกังสีเดบมาที่ไกลเตะสมุ่ยชินิโกที่จะมาตียาดีเบสงสัยอดีตผู้นิเซพิเดโลดีจีอาบกาดีเบทาวาเร่ถ้าบางมองไม่ช่างยานี่ได้ใครมุ่งมาดีจีอาบดูเอปากาพม่าตอนนี้เยาว์มีที่ใครไม่ใช่อเมริกาสู้ขวานังเกเดโลตียาวาเร่นอกจากเดนเซปิมาโรข้ามายังอาตงเซกาสตาตงอูเลนเน่ดูปิดูยังเว้นโคลงลาเดเดมาสกังสีเอชิมยันเตยังข้ามายังอาตงเซกาจับพ่อเว้นตงฮะแต่ในตอนเล่ จีรีปงลุยเนี่ยดูปีดูยังเว้นโคลงลาเดโลมิวตันยิ่งอยู่เยสุยากาวยี่วันจีธนากายมันนี่ก็ทบยันไล่ไปเลยสกังสีเดียข้ามายังไงต้องเสมาจะตามมันตัวอ๋อตัวเฮเขมายนโอโต้ฮะเอเมวันนั่นแหละเอเมพูดเลยจีรีเล็บยี่ปงลุยเนี่ยดูปีดูกาวยี่ดำรอปีเดียฉันตอนนี้สถานะเว่เตยันที่ตรงนี้ตรงนี้ชาวมาปีดูยังเว้นโคลงแก่ลาลุตียาละวะปีดูยังเว้นโคลงในยากุโรมติยาบาบุคุโซเย นั่นก็ทว่าตอนนี้เพื่อนก็สกังสีตะโกแต่เพียงทุ่งเสียมีบ้านใจบริเวณพ่อสาวนั่นเองค่ะมาสิ่งที่กับพี่ตุ้ยเงินคนลงดูแล้วเนี่ยชาตุรีปูมีอะไรในบ้านเลยดูจริงที่เอาเชียงอันนี้แต่ยังไงแล้วเนี่ยชาตุรีบ้านสีอะไรในบีพี่บ้านเลยนอกจากนั้นบอกเลยเนี่ยสกังสีตะตาเลี้ยวแล้วเนี่ยดูเขียนอยู่ดั้งหางอาแทนเลี้ยวเวลาเด็ดเดียวมาสกังสีตะตาเลี้ยวแล้วเนี่ยเขียนพี่สาวเนี่ยเลี้ยวเวลาเดียวเขียนอยู่ตาสีโอเขียนอยู่
จะสังอาติสีเบียเขตเดลูเล่พบยาทาวาเร่ทบียนแล้วก็โน้สันอาตันเบกินลงจงยาโก้ผู้สังเบกีพิเดลูเล่ทบียนทาวาเร่เลี้ยงเวลาเดสกังสีเดพเวนเลี้ยวเน่แล้วก็โน้ยูสังลาเดเลนเขยันจีมียาเดพบมาแดงโอเล่พบยาทาวาเร่เกี่ยนอยู่ทั้งห่างงานเนี่ยมีมาเชื่อคุณลาเวดเวนทักเวนนั่งสังอาเจนพิบวากีบิดอสกังสีเดพกาติสงที่ไก่มุมยาสีเขตเดลูทั้งห่างงากาทบียนทาวาเร่